ီဗီဒီယိုလေးကိုခရိုင်းနဲ့မတူအောင်ရိုက်ထားပါတယ်။ဒါကရန်ကုန်အမတယောက်ရဲ့ order ဖြစ်ပါတယ်။ခရိုင်းရောက်ဆက်20မှာထားဖြစ်ပါတယ်နော်။တစ်ခုကအီမွေရဲ့ကိုပိုင်ဒီဇိုင်းလေးပါ။နောက်တစ်ခုကတော့မစ္စတာမိုဒယ်ဆိုင်းဖြစ်ပါတယ်။အင်္ဂလိပ်ထဲပြန်ထည့်လိုက်ပါမယ်။ဗီဒီယိုအစရနေရာရောက်သွားပြီနော်။အခုကအင်္ဂလိပ်ပြန်ယူပါမယ်။ Thank you ကလေးရေးထားတယ်။ဒါလေးကတော့လက်ဆောင်ပေးထားတယ်။ကာကာကိကန်ဒီဇိုင်းပုံမှန်ဆိုတော့ကိုယ်တိုင်ဖတ်စင်လေးထုတ်ပါမယ်။ဖတ်စင်လေးထုတ်ပြီးရင်ကာကိယူကြပါမယ်။